ဒီမှာညီမတို့တော်လေးသိလို့ရှာပါတယ်တအားကိုညီမနဲ့မေကိုလေ့ကျင့်ကြရဲခမညီမဒါလေးပြမိပါရဲ့ဒါလေးပြမိပါရဲ့ရှင့်အားပြညီမနဲ့အတူတူပြောမိပါရဲ့ရှင့်အခုတော့ညီမနဲ့ဗီဒီယိုတွေ like ပြီးတော့အားလုံးကျေးဇူးတင်ပါတယ်ရှင့်ညီမတို့လည်းဆက်လက်အားပေးပါဦးပြောချင်ပါရဲ့ရှင့်